မင်္ဂလာပါခုတစ်ခါသင်ခန်းစာကတော့ကျွန်တော် metric factor multiplication သင်ခန်းစာပဲဖြစ်ပါတယ်ဒီသင်ခန်းစာမှာဆိုရင်ကျွန်တော်တို့ currency conversion problem ကိုလက်တွေ့ကျွန်တော်တို့ဖြေရှင်းကြည့်ပါမယ်ဆိုပါစို့ကျွန်တော်ကပြည်ပနိုင်ငံတွေကိုခီးသွားခဲ့တယ်ပြည်ပနိုင်ငံတွေကိုခီးသွားခဲ့တဲ့အခါမှာကျွန်တော်စီမှာပြည်ပငွေကြေး8မျိုးကျွန်တော်စီမှာရှိတယ်ဆိုပါတော့เนาะကျွန်တော်သွားခဲ့ပြီးတိုင်းမှာကျွန်တော်နောက်တစ်ခါသွားခြင်းတယ်အဲ့8နိုင်ငံနဲ့တစ်နိုင်ငံအောင်အဲ့တော့ဘယ်နိုင်ငံကိုသွားရမလဲဆိုတော့ကျွန်တော်ရှိတဲ့ငွေကြေးမျိုးစား10မျိုးကိုကျွန်တော်ကြည့်ပြီးတော့ဘယ်နိုင်ငံကိုသွားရမလဲเนาะ flight ကဘယ်လောက်ကုန်မလဲအဲ့တော့ဈေးအသက်သာဆုံးဖြစ်မယ်ဆိုတဲ့ဟာတစ်ခုကိုကျွန်တော်ရွေးချင်တယ်အဲ့လိုလုပ်ဖို့အတွက်ဆိုရင်ကျွန်တော်အခုလက်ရှိငွေလဲနှုန်းနဲ့ကျွန်တော်မှရှိတဲ့ငွေကြေးကိုကြည့်ရမှာဖြစ်ပါတယ်เนาะကျွန်တော်မှရှိတဲ့လက်ရှိငွေကြေး10မျိုးကို vector အနေနဲ့ယူဆပြီးတော့ငွေလဲနှုန်းကိုကျွန်တော် metric အနေနဲ့ယူဆပြီးတော့ကျွန်တော်တို့ product လုပ်ပြီးတော့ရလာတဲ့ငွေကြေးအမျိုးအစားအလိုက်ကျွန်တော်စီမှာအမောင့်ဘယ်လောက်ရှိမလဲဆိုတာကျွန်တော်တွက်ကြည့်မယ်အဲ့တော့ဒီမှာဆိုရင်ဒါ cross rate ပေါ့နော် cross rate ဆိုတာပြီးခဲ့တဲ့9မိနစ်ကเนาะငွေလဲနှုန်းတွေမှာဒီငွေလဲနှုန်းတွေဒီမှာဒါကဘာကိုပြောတာလဲဆိုတော့เนาะ1 USD မှာဆိုရင်ဘယ်လောက် USD ရှိမလဲ1ဒေါ်လာမှာယူရိုဘယ်လောက်ရှိမလဲ1ဒေါ်လာမှာဂျပန်ယွမ်ဘယ်လောက်ရှိမလဲ1ဒေါ်လာမှာပေါင်ဘယ်လောက်ရှိမလဲเนาะအဲ့လိုမျိုးဒါသူက rate တွေကိုသူကဖော်ပြတာဖြစ်ပါတယ်ကျွန်တော်တို့ data ကိုအသုံးပြုမယ်ဆိုရင်တော့ဒီမှာ1နေထည့်ပြီးတော့လိုတာပေါ့เนาะ1 USD မှာ1 USD ရှိတယ်1 euro မှာ1 euro ရှိတယ်1ယမ်မှာဂျပန်ယမ်1ပဲရှိမှာပေါ့เนาะအဲ့လိုကျွန်တော်တို့ဒီ data ကိုကျွန်တော်တို့သုံးပြီးတော့ AZ data ပဲဖြစ် CSV data ပဲဖြစ်ဖန်တီးပြီးတော့ကျွန်တော်တို့ရဲ့ data မှာအသုံးပြုလို့ရပါတယ်အခုကျွန်တော်စီမှာတော့ဒီမှာcurrency conversion metric ဆိုတဲ့ CSV file လေးရှိပါတယ်เนาะအဲ့တော့ဒီ metric ကကျွန်တော်စီမှာရှိပြီးသားပေါ့เนาะအဲ့ဒါကိုကျွန်တော်ကအသုံးပြုပြမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ပထမဆုံးကုတ်ရေးမယ်ဆိုရင်ပထမဆုံးအရင်ဆုံးကျွန်တော် number နဲ့ pandas ကို import လုပ်ထား import လုပ်ပြီးရင်ကျွန်တော်မှာရှိတဲ့ပတ်စံတွေကိုကျွန်တော် label လေးတွေသတ်မှတ်ထားမယ် CU currency label ကlist တစ်ခုသတ်မှတ်ထားပါဘောเนาะUSD ရှိတယ်ကျွန်တော်မှာပြီးတော့ euro ရှိမယ်ပြီးတော့ Japan yen ရှိမယ်ပြီးရင် GBP လို့ခေါ်တဲ့เนาะ United Kingdom ရဲ့ pound ရှိမယ် Great Britain เนาะ GBP ပြီးလို့ရှိရင် CHF ကတော့ပြင်သစ် franc ပါเนาะပြီးတော့နောက်တစ်ခါ CD Canada dollar ပါနောက်တော့ AUD Australia dollar နောက်တော့ HKD Hong Kong dollar ပေါ့နော်ကျွန်တော်ဒီမှာ label ရှိပြီ label ရှိပြီဆိုတော့ကျွန်တော်မှာကြံတဲ့ငွေကြေးအမောက်ကို money လို့ပဲရေးလိုက်တော့မှာ money ကတော့ numpy.as array as array သူထဲမှာကျွန်တော်မှာ US ဒေါ်လာက$70 ယူရိုက100ဂျပန်ယွမ်က20နောက်တော့ပေါင်က80နောက် franc က40နောက် Canada ဒေါ်လာက70နဲ့ Australia ဒေါ်လာ60နဲ့ Hong Kong ဒေါ်လာ100ကျန်ပါเนาะဒီငွေတွေအကုန်လုံးကိုကျွန်တော်က US ဒေါ်လာအဖြစ်ပြောင်းမယ်ဒါမှမဟုတ် Euro အဖြစ်ပြောင်းမယ်ဒါမှမဟုတ် Japan Yuan အဖြစ်ပြောင်းမယ်အကုန်လုံးပြောင်းကြည့်တယ်ပြောင်းပြီးမှဘယ်နိုင်ငံသွားရမလဲဆိုတော့ကျွန်တော်ရဲ့လက်ကျန်ဝင်နေကျွန်တော်ဆုံးဖြတ်ချင်တာဖြစ်ပါတယ်အဲ့အခါကျတော့ကျွန်တော်pandas ရဲ့ data frame တစ်ခုကိုကျွန်တော်တည်ဆောက်မယ်เนาะအဲ့တော့ money df เนาะ data frame ကpd.data frame သူရဲ့ data က money index ကတော့ currency label နဲ့column ကတော့ amount ဟုတ်ပြီအခုဒါဆိုရင်ကျွန်တော်ဒီ data frame ကိုကျွန်တော်ကြည့်အောင် data frame ကိုကျွန်တော်ကြည့်မယ်ဆိုရင် money
df ဒါဆိုရင်ကျွန်တော်ရဲ့ data frame ထဲမှာဆိုလို့ရှိရင်US dollar euro Japan yen Britain pound ပြီးလို့ရှိရင် franc ပြီးလို့ရှိရင် Canada dollar Australia dollar နဲ့ Hong Kong dollar လို့ရပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့ input vector လေးကျွန်တော်ထည့်ပြီးပြီပေါ့ input vector ထည့်ပြီးဆိုတော့ကျွန်တော်ခုနငွေလဲနှုန်း conversion ဒီဘက် cross rate ကငွေလဲနှုန်း metric ကိုကျွန်တော်စီထည့်မယ်ဆိုတော့ကျွန်တော်ဆက်ပြီးတော့ရေးမယ်ဒီမှာပဲဆက်ရေးအောက်မှာပဲရေးလိုက်တော့မှာဟုတ်ပြီအဲ့တော့ PADH patch က PWD နဲ့လက်ရှိ directory ပဲเนาะအဲ့တော့ C1 VER assign conversion rate data frame ကဘယ်ယူမှာလဲဆိုတော့ pd.read csv ပေါ့ csv လက်ရှိ directory တွေက currency conversion metric.csv ပြီးလို့ရှိရင် header 0နဲ့ index column လည်း0ပဲပေးလိုက်အောင်ဟုတ်ပြီပြီးလို့ရှိရင်ဒါဆိုရင်ကျွန်တော်ကြည့်အောင်ဒီ data frame ကိုကြည့်အောင် CUN conversion data frame เนาะတော့ထပ်ကြည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါငွေလဲနှုန်းเนาะငွေလဲနှုန်း rate ရဲ့ metric ပေါ့ rate ရဲ့ metric ရပြီဒီကောင်တော့ဟိုကောင်နဲ့မတူ row နဲ့ column နည်းနည်းပြန်ပြောင်းလာပြီသူကဘယ်လိုကြည့်ရမလဲဆို USD to USD Euro to USD เนาะ Japan yen to USD အဲ့လိုကြည့်ရမှာပါเนาะ USD $1 မှာ1 USD ပဲရှိမယ် Euro $1 မှာ$1.19 ရှိမယ်Japan yuan 1 Japan yuan မှာUSD 0.009 ရှိမယ်1 pound မှာ1.3505 USD ရှိမယ်ဒီလိုပဲကျန်တဲ့ column တွေလည်းအဲ့လိုပဲကြည့်ရမှာပါเนาะ1 euro မှာ133.1540 Japan yuan ရှိပါတယ်ဟုတ်ပြီကျွန်တော်တို့ကဒီ vector နဲ့ဒီ metric နဲ့ကိုကျွန်တော်တို့ metric vector multiplication လုပ်လိုက်ရင် vector တစ်ခုထွက်လာမယ်အဲ့ vector ကဒီမှာကျွန်တော်တို့မြောက်ပြပါမယ်အဲ့တော့ကျွန်တော် metric ကိုသွင်းပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ဆရာရှိတာလဲဆိုတော့ကျွန်တော် metric vector multiplication လုပ်မယ်အဲ့ metric vector multiplication လုပ်မယ်ဆိုတော့ကျွန်တော်ဒီထဲကနေပြီးတော့ conversion rate တွေပဲတည်တံ့ဆွဲထုတ်လိုက်မယ်ဒီ row တွေcolumn name တွေမပါဘဲနဲ့အဲ့အခါကျတော့ conversion rate ကိုဆွဲထုတ်မယ်ဆိုတော့ C1 VER assign on conversion rate ဆို data frame မဟုတ်တော့ conversion rate ပဲเนาะ conversion rate data frame ရဲ့ value တွေပေါ့ value เนาะဒီချင်း conversion rate ကိုကြည့်လိုက်ပေါ့เนาะဒါဆိုရင် data တွေပဲထွက်လာပြီကျွန်တော်ဒါပဲလိုချင်တာ metric အနေနဲ့ကျွန်တော်ဒါပဲလိုချင်တာမဟုတ်လို့เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ကိုယ့်ကိုဆက်ပြီးတော့ကြည့်အောင်အဲ့တော့ကျွန်တော်တို့ရဲ့ money total ကိုကျွန်တော်တို့စပြီးတော့တွက်မယ်အဲ့တော့ M1 EY money total ဆိုပြီးတော့ number ရဲ့ metric vector multiplication လုပ်တော့မယ် metric multiplication ပေါ့နော်အားလုပ်တော့ဆိုတော့ mat multiplication money နဲ့ conversion rate เนาะ conversion rate run ကြည့်မယ်ရတာ okay เนาะဒါဆိုရင်ကျွန်တော်တို့ multiplication လုပ်လို့ပြီးပြီအဲ့တော့ကျွန်တော် data frame ပြန်ဆောက်ပြီးတော့ထည့်လိုက်မယ် money total df pd data frame ထဲမှာ data ထဲမှာဗာထည့်မလဲဆိုတော့ money total ဆိုရဲเนาะdata ထည့်မယ်ပြီးလို့ရှိရင် index ထည့်မယ် index က currency label ပဲထည့်မယ်ပြီးလို့ရှိရင် column ကတော့ money total ပေါ့အဲ့တော့
data frame ကိုကျွန်တော်တို့ကြည့်ကြည့်အောင် money total df okay df y မပေါ့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့เนาะဒါပေမဲ့ကျွန်တော် transfer လုပ်ပြီးမှကြည့်အောင်เนาะအခုဟာ column လိုက်ဖြစ်D okay ဒါဆိုကျွန်တော်မှရှိတဲ့စုစုပေါင်းငွေရ US ဒေါ်လာအနေနဲ့ဆို454ရှိပြီးတော့ euro နဲ့ဆိုရင်389ရှိမယ်ဂျပန်ယွမ်နဲ့ဆိုရင်5000ကျော်ရှိမယ်ပေါင်နဲ့ဆို336ကျော်ရှိမယ် franc ဆိုပြင်သစ်ငွေနဲ့ဆိုရင်444ကနေဒါဒေါ်လာ990 Australia ဒေါ်လာ989 Hong Kong ဒေါ်လာ3553ရှိတယ်အဲ့တော့ဒီထက်ကျွန်တော်ရှိတဲ့ amount ရှိပြီးကျွန်တော်ချိန်ပြီးတော့လေးနဲ့ဖြီးသွားမှာပေါ့နော်ကဲအခုဆိုရင် matrix multiplication သင်ခန်းစာတွေပြီးသွားပါပြီကျွန်တော်တို့ neural network နဲ့ calculus နဲ့နောက်ထပ်ကျွန်တော်တို့ဆက်လေ့လာစရာသင်ခန်းစာတွေကျန်ရှိပါသေးတယ် machine learning algorithm တွေလည်းကျန်ပါတယ်အဲ့တော့ပြန်ချုပ်ရမှာဆိုရင် matrix multiplication ဆိုတာတကယ်တော့ကျွန်တော်တို့ငယ်စဉ်တည်းကကျွန်တော်တို့တွက်ခဲ့ကြတာပါပဲเนาะဒါပေမဲ့ကျွန်တော်တို့နားလည်တဲ့ပုံစံကအောင်ကျွန်တော်တို့ဒီတိုင်းပဲစာနယ်ပဲနားလည်လို့ပါအဲ့တော့ဥပမာဖြစ်ဆိုရင်ဗျာငယ်စဉ်ကာလကျွန်တော်တို့ဈေးသွားခိုင်းနေမိပါတယ်ဈေးသွားခိုင်းလို့ရှိရင်ဈေးသွားဝယ်ခိုင်းတယ်ဥပမာဖြစ်ဆိုရင်ဒါကျွန်တော်တို့ဈေးသွားခိုင်းတော့ဝယ်ရမယ့် item တွေကိုအိမ်ကမှားလိုက်တယ်ပေါ့ဗျာဥပမာဒါဆိုရင်ဒီကောင်ကကျဥပဲထားပါတော့ဒီကောင်ကဝယ်ရမယ့် item က၄ခုဝယ်ခိုင်းလိုက်တယ်ဗျာကျဥရယ်ငါးရယ်ကစွန်ရွက်ရယ်နောက်တော့ခင်းချင်းတီးရယ်ပေါ့နော်ဟုတ်ပြီခင်းချင်းတီးဟုတ်ပြီအဲ့တော့အင်းကဘလို့မှားလိုက်လဲဆိုကျဥက10လုံးငါးကတကောင်ကစွန်ရွက်က2စီးခင်းချင်းတီးက3ပိတ်တာပေါ့နော်ဒါဆိုရင်တေချာကြည့်ရင်ဒါကြီးကဘာကြီးလဲဆိုတော့ဒါကြီးက factor ပေါ့နော် row factor ပေါ့row factor 1 row 4 column ရှိတာပေါ့နော်ပြောရ matrix လို့ကြည့်ချင်တယ်1 row 4 column ရှိတယ်နော် row vector ဒါမှမဟုတ်1 row 4 column ရှိတယ်ကောเนาะ matrix အနေနဲ့မြင်လို့ရတယ်အဲ့တော့ကျွန်တော်တို့ကအဲ့တော့ဒီကောင်တွေကိုဘယ်လောက်ကြာလဲဆိုတော့တွက်ချင်လို့ရှိရင်ကျွန်တော်တို့က1 unit ဈေးနှုန်းတွေကျွန်တော်တို့သိမှရမယ် rate တွေပေါ့နော် sorry ကျွန်တော်ပုံဆွဲမကောင်းနော်ဥပမာဖြစ်ဆိုလို့ရှိရင်ကျက်ဥကတစ်လုံးကို90ကျမယ်တစ်လုံး90ကျမယ်နော်ငါးကတစ်ခေါင်ကို1000ကျမယ်1000ကျမယ်ကစုံရက်ကတစည်းကို100ကျမယ်နော်ခင်းကျင်ဒီကတပိတ်တာကို800ကျမယ်နော်800ကျမယ်နော်ဒါဆိုရင်ကျွန်တော်ဒီမှာဒီကောင်ကပါရှိတယ်full row 1 column ရှိတာပေါ့နော်multiplication လုပ်လိုက် dimension တူတယ် multiplication လုပ်ရနောက်ဆုံးပါရမယ်သိလား1 row 1 column ပဲရမယ်ပြောရမယ်ဆိုရင် scalar တန်ဖို့အဖြေတစ်ခုပဲရလိမ့်မယ်နော်ဖြေတစ်ခုပဲရလိမ့်မယ်အဲ့ဒါကျွန်တော်တို့စီးသွားတဲ့အကုန်ကြငွေပါပဲเนาะဟိုမှာပြောရမယ်ဆိုရင်ကျဥက50ကျဥကเนาะတစ်လုံးကို50ဆိုတော့10လုံး500 plus 5တကောင်1000 plus ကစုံရောက်က2စီး plus เนาะခန်းကြီးဒီက240เนาะ240အဲ့ဒါအားလုံးပေါင်းချလိုက်ရင်ကျွန်တော်တို့စီမှာဝယ်ခဲ့တဲ့စုစုပေါင်းကုန်ကျစရိတ်ပါပဲเนาะဒါက matrix multiplication ဆိုတာဒါမျိုးပါပဲเนาะဒီက column element တစ်ခုချင်းစီနဲ့ဟောဒီဘက်က row element တစ်ခုချင်းစီကိုမြောက်ပြီးတော့ပေါင်းလိုက်တာပါ okay ကျွန်တော်ဒီဗီဒီယိုရက်လိုက်တော့မယ်နောက်ဗီဒီယိုတွေမှာဆက်တွေ့တာပေါ့ကျေးဇူးတင်ပါတယ်